အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်လူငယ်တွေကိုအားပေးခြင်းနဲ့ဆိုတော့တူတူတူပဲပြောရမယ်ဆိုရင်လူငယ်ဖြစ်ခြင်းဆိုတာကိုလောကမှာအချိန်အကြာကြီးနေဖို့ခွင့်ရရတယ်လို့ယူဆလို့မရပါဘူးဒီနေ့ခေတ်ကာလမှာအသက်ငယ်ငယ်လေးနဲ့လောကတွေကနေထွက်သွားရတဲ့သူတွေအများကြီးရှိတယ်အချောင်းချောင်းချောင်းဟလာကိုယ့်ရဲ့ကျမယူဂိမ်းဆိုင်လိုလည်းဖြစ်ဖြစ်မယ်ဒါမှမဟုတ်အမတော်တဆမှုကြောင့်လည်းဖြစ်ဖြစ်မယ်ဒါမှမဟုတ်ဟလာမူရစီဝါကြောင့်လည်းဖြစ်ဖြစ်မယ်လူငယ်တွေလည်းကျွန်တော်တို့လောကကြီးရဲ့နေချိန်တန်ငင်ထွက်သွားရတဲ့ဒေသတွေကိုကျွန်တော်တွေ့ရတယ်အတိပ္ပယ်ကဘာလဲဆိုတော့တည်ခြင်းတရားဆိုတာအသက်ရွယ်မရွေးပါဘူးအဲ့တော့လူငယ်ဖြစ်ခြင်းနဲ့လောကကြီးမှာအချိန်ကြာကြာနေဖို့အခွင့်အရေးနဲ့ညီမျှခြင်းချလို့မရပါဘူး။ဆိုတော့ဒါကြောင့်ကိုကကိုရတာပါလေကိုမရတာပါလေဆိုတာကိုကျွန်တော်သိဖို့လိုတယ်။အချိန်ဟာအင်မတန်တန်ဖိုးရှိတယ်။ဒါဆိုရင်လူငယ်ဖြစ်ခြင်းဟာဘယ်လိုအခွင့်အရေးမျိုးရတာလဲဆိုတာကိုစဉ်းစားစရာလည်းရှိပြန်တယ်။ဆိုတော့လူငယ်ဖြစ်ခြင်းဟာကြီးရင်တဲ့သူတွေနဲ့မတူတဲ့လားစွမ်းအင်းကြီးရင်တဲ့သူတွေနဲ့မတူတဲ့လမ်းဆန်းခြင်း၊နှုတ်ပြောခြင်းဟလာခွန်အားပြီးရင်ပို့ပြီးတော့မှတီထွင်နိုင်စွမ်းနေကွန်မြူနိုင်စွမ်းနေကိုပို့ပြီးတော့မှရရှိတဲ့အရွယ်ဖြစ်တယ်ဆိုတော့ဒီအရာတွေအားဖြင့်ကျွန်တော်ကနောက်ထပ်ကျွန်တော်တို့နောက်ကနေဟလာဖြစ်တည်လာမဲ့ပေါ်ထွက်လာမဲ့မျိုးဆက်အတွက်မျိုးစိတ်ကျဲလို့ရတယ်ဆက်လူငယ်ဖြစ်ချင်းဆိုတာကနောက်ထပ်မျိုးဆက်ကိုကိုကဘာချန်ထားခဲ့မလဲဆိုတော့ကြီးမားတဲ့အခွင့်အရေးကိုရတာဖြစ်တယ်ဆိုတော့အဲ့ဒီအခွင့်အရေးဟာကိုယ့်ရဲ့မှန်ကန်တဲ့ဆုံးဖြတ်ချက်နဲ့ရွေးချယ်မှုအပေါ်မှာနောက်မျိုးဆက်ကိုကိုဒုက္ခပေးတဲ့သူဖြစ်သွားမလားဒါမှမဟုတ်အကျိုးပေးတဲ့သူဖြစ်သွားမလားဆိုတာကိုအဆုံးဖြတ်ပေးမှဖြစ်တယ်အဲ့တော့တချို့ကတော့လူငယ်ဘဝမှာပျော်ပျော်နေမယ်လို့စဉ်းစားတယ်ဆိုတော့လူငယ်ဘဝပျော်ချင်တယ်ဆိုတော့စိတ်နေစိတ်ထားကလုံးဝအုပ်တုံမားတယ်လို့တော့ပြောလို့မရပါဘူးဒါလူတစ်ပါးဝလူဟာပျော်ပျော်ရွှင်ရွှင်နေချင်တယ်ဘလို့မှတော့ဟလာစိတ်ညစ်ပြီးတော့မှကိုယ့်ရဲ့ဘဝအတ္တတာကိုမဖြတ်သန်းခြင်းပျော်ပျော်ရွှင်ရွှင်နေခြင်းနဲ့ဆိုတာလူငယ်မှမဟုတ်လူကြီးတွေလည်းပျော်ပျော်ရွှင်ရွှင်နေခြင်းတာပဲဒါပေမဲ့ကိုယ့်ရဲ့ပျော်ရွှင်မှုဟာကိုယ့်ရဲ့အတ္တတာအတွက်အလဟတ္တဖြစ်တဲ့ပျော်ရွှင်မှုမျိုးမဖြစ်ဖို့အင်တန်အရေးကြီးပါတယ်ကိုယ့်ရဲ့ပျော်ရွှင်မှုဒီတမန်တရားနဲ့ညီတဲ့ပျော်ရွှင်မှုကိုကိုကိုပြီးရင်တခြားသူကိုမင်္ဂလာဖြစ်စေတဲ့ပျော်ရွှင်မှုမျိုးဖြစ်ရင်ဒါအင်မတန်မှကောင်းတဲ့အရာတစ်ခုဖြစ်တယ်။ကိုယ်တည်းလည်းအကျိုးရှိတယ်၊တခြားသူတည်းလည်းအကျိုးရှိတယ်။ကိုယ်တည်းလည်းမင်္ဂလာဖြစ်တယ်၊တခြားသူတည်းလည်းမင်္ဂလာဖြစ်တယ်။ဆိုတော့ရှောလမုန်မင်းကြီးကဒေသနာကျမ်းမှာပြောထားတဲ့စကားလေးကိုကျွန်တော်ဒီမှာပြန်ပြီးပြောပြခြင်းနဲ့ဒါဒေသနာအခန်းကြီး17အငယ်930မှာနော်။သူကပြောလဲဆိုတော့အချင်းလူပြိုအသက်ပြူသောအခါပျော်မွေ့လို့အသက်ပြူစဉ်ကာလတွင်စိတ်ရှင်လန်းခြင်းရှိလို့ကိုလိုရှိရာလမ်းနဲ့ကိုညံပြသောလမ်းကိုလိုက်လို့တို့ရရင်ထို့မှုရာအလုံးစုံတို့ကိုဘုရားသခင်စစ်ကြော၏တင့်ကိုအပြစ်ပေးတော်မူမည်ဟုအောင်းမိလော။တို့ဖြစ်၍စိတ်ညှိုးငယ်ခြင်းအကြောင်းနဲ့ကိုယ်ဆင်းရဲခြင်းအကြောင်းကိုပယ်ရှားလော။အသက်ငယ်ခြင်းအရာနဲ့အရွယ်ပြိုခြင်းအရာသည်အနတ္တဖြစ်တယ်။ဆိုတော့ကိုဟာကိုယ့်ရဲ့ငယ်ရွယ်တဲ့နှုပြိုတဲ့အတ္တတာကိုမှန်မှန်ကန်ကန်မဖြတ်သန်းမှုဆိုရင်အဲ့ဒီအရာတွေဟာအနတ္တဖြစ်သွားတယ်။အနတ္တဆိုတာဘာအကျိုးမှမရ။အလဟတ္တဖြစ်သွားတယ်။ဆိုတော့ဒီနေ့ကျွန်တော်တို့လောကမှာလာပြီးတော့မှဘုရားရဲ့ကျေးဇူးတော်ကြောင့်အသက်ရှင်ခွင့်ရတယ်ဆိုတာအတိတ်ပဲမဲ့အလဟတ်ဖြစ်သွားဖို့ကျွန်တော်တို့ဒီမှာလာပြီးတော့မှလူဖြစ်တာမဟုတ်ပါဘူး။ထာဝရနဲ့ရှင်တဲ့အကျိုးကိုရဖို့အတွက်ဘုရားကကျွန်တော်တို့ကိုအခွင့်အရေးပေးနေတာဖြစ်တယ်။ဆိုတော့ရှောလမုန်မင်းကြီးကိုယ်တိုင်သူငငယ်ရွယ်ရင်းနဲ့ရှင်ဘုရင်ဖြစ်လာပြီးတော့မှဟလာဘုရားပေးတဲ့ပညာကြောင့်အင်မတန်မှကြီးမားတဲ့ကောင်းကြီးမင်္ဂလာကိုခံစားရတယ်။တိုးတိုးညာလည်းအဲ့ဒီဘုရားပေးတဲ့ပညာနဲ့ကောင်းကြီးမင်္ဂလာတွေကိုအမိပြုတ်ပြီးတော့မှမိမိအလိုဆန္ဒနောက်ကိုလိုက်ပြီးတော့လှုပ်ချင်ရလှုပ်တဲ့အခါမှာကြီးပြင်းလာတဲ့အခါမှာအဲ့ဒီငယ်ရွယ်တုန်းကလှုပ်ခဲ့တဲ့အမားတွေရဲ့စိုးကြိုးကိုသူခံစားရအဲ့ဒီအချိန်မှာသူပြန်တွေးတယ်ဩငါငယ်ရွယ်တဲ့အချိန်မှာဖခင်ကောင်းကြီးခံစားရတဲ့အချိန်လှုပ်နိုင်စွမ်းနေလှုပ်ပိုင်ခွင့်နေဟလားရှိနေတဲ့အချိန်မှာငါဒီဟာတွေကိုအလွဲသုံးစားလုပ်မိတဲ့အတွက်ဒီနေ့တော့ငါစိတ်ဆင်းရဲရတယ်စိတ်ဆင်းရဲရကိုဆင်းရဲရစိတ်ညှိုးငယ်ရတယ်လို့သူကပြောတယ်အဲ့တော့ငါဟာငါရဲ့ငယ်ရွယ်တဲ့ဘဝကိုငါအချင်းတသက်ကုံဆုံးခဲ့ပါလားလို့သူကခံစားရတဲ့အခါမှာဒီစာကိုရေးခဲ့တာဖြစ်တယ်သူရဲ့တန်ဝေကစာဖြစ်တယ်
ဆိုတော့ကျွန်တော်တို့ကိုဖះကကြီးလာတဲ့အခါမှာတန်ဝေကနဲ့ကိုယ့်ရဲ့လူငယ်ဘဝကိုပြန်ကြည့်ရတဲ့သူမျိုးမဖြစ်စေချင်ဘူးအဲ့တော့ဒီမှာဗာရေးထားရဆိုတော့အသက်ပြိုတဲ့အခါမှာပျော်မွေ့ပါဆိုတော့ရုပ်တရက်ကြည့်လိုက်ဟောချမ်းစကားငါတို့ပျော်ပျော်နေခိုင်းနေလို့တွေးစရာရှိတယ်စိတ်ရှင်လန်းခြင်းရှိပါအလိုရှိရာကိုလိုရှိရာလမ်းနဲ့ကိုညာပြတဲ့လမ်းကိုလိုက်ဆိုတဲ့အတိတ်ပဲကကိုလျှောက်ခြင်းနဲ့လမ်းကိုလျှောက်ကိုမှန်နေထင်တဲ့လမ်းကိုလျှောက်ပေါ့အဲ့ဒီလိုကျွန်တော်တို့ကတဝက်တစ်ပြက်ဖတ်လိုက်ရင်တော့တော်တော်လေးတော့သဘောကျစရာကောင်းတယ်ဒါပေမဲ့အဲ့ဒီနောက်မှာ तू ကဘာဆက်ရေးထားလဲဆိုတော့ဒါပေမဲ့ဆိုတဲ့စကားလုံးလေးရေးထားတယ်တို့ရတယ်ပေါ့နော်အဲ့တနေ့ကြရင်လည်းအဲ့ဒီအရာတွေကိုဖျားစစ်ကြောပြီးတော့မှအပြစ်ပေးမယ်ဆိုတာကိုမမေ့နဲ့ဘူးအောင်းမေ့ပါအဓိပ္ပာယ်ကဘာလဲဆိုတော့အေးတဲ့မင်းကတော့မင်းလိုချင်တဲ့ဟလာဘဝမင်းလျှောက်ချင်တဲ့လမ်းမင်းမှန်တဲ့ထင်တဲ့လမ်းကိုလျှောက်ပြီးတော့မှစိတ်ညစ်မခံဘဲနဲ့ပျော်ပျော်နေတာတော့ဟုတ်ပါပြီတဲ့ဒါပေမဲ့တနေ့ကြရင်အဲ့ဒီကိုပျော်ပျော်နေချင်လို့လှုပ်ချင်တာလှုပ်ပြီးမှန်တဲ့ထင်ရတဲ့လျှောက်လှုပ်ပြီးတော့မှဖြစ်လာမဲ့ဆိုးကျိုးကိုတနေ့ဖျားရှိမှကိုရှင်းရလိမ့်မယ်အဲ့ဒီလိုရှင်းရပြီဆိုရင်တော့မင်းပြောနိုင်မှာမဟုတ်တော့ဘူးအဲ့ဒီအချိန်ဟာမင်းအတွက်စိတ်ညှိုးငယ်ရတဲ့အချိန်ကိုဆင်းရတဲ့အချိန်ဖြစ်မယ်တဲ့အဲ့ဒီလိုစိတ်ညှိုးငယ်ခြင်းကိုဆင်းရဲခြင်းကိုပြန်ခံစားရပြီဆိုရင်တော့မင်းရဲ့လူငယ်ဘဝကြီးကအနတ္တဖြစ်သွားပြီဆိုတာကိုသဘောပေါက်ပါလို့ပြောချင်တာဖြစ်တယ်အဓိပ္ပာယ်ကတော့အောက်မှာဘလို့ရေးထားလဲဆိုရင်စိတ်ညှိုးငယ်ခြင်းနဲ့ကိုဆင်းရဲခြင်းအကြောင်းကိုဖယ်ရှားပါဆိုတာဘယ်ချိန်မှလဲဆိုရင်ကိုယ့်ရဲ့ငယ်ရွယ်တဲ့အချိန်မှာဖယ်ရှားရမှာဖြစ်တယ်ဆိုတော့ဘယ်လိုဖယ်ရှားမလဲကိုပျော်ချင်တာတော့ဟုတ်ပါပြီဒါပေမဲ့ဖယားနီလန်းနဲ့ဝမ်းမြောက်ခြင်းကိုရှာဖို့ဖြစ်တယ်ဖယားနီလန်းနဲ့ဝမ်းမြောက်ခြင်းဖယားအလိုတော်ကိုစောင့်ခြင်းမှာဝမ်းမြောက်တတ်တဲ့အတ္တတာကိုကိုကရွေးချယ်ဖို့ဖြစ်တယ်ဖယားအလိုတော်နဲ့ဆန့်ကျင်ဘက်လမ်းမှာတွားပြီးမပျော်မိဖို့ကိုကိုကိုတတိပေးဖို့ဖြစ်တယ်ဆိုတော့ရုတ်တရက်ကြည့်လိုက်မှာငါတခြားလူငယ်တွေလိုပြောပြောမနေရဘူးလို့ကိုကိုကိုဟလာဆုံးရှုံးသူလိုခံစားရတယ်ဆိုပေမဲ့ဒီဟာတွေကိုတစ်ချိန်ကျရင်ပြန်ရိတ်သိမ်းရတဲ့အခါဝမ်းမြောက်ခြင်းနဲ့ရိတ်သိမ်းရတာဖြစ်တယ်။ကိုယ့်ရဲ့လူငယ်ဘဝကိုပြန်ကြည့်လိုက်တိုင်းအော်တရက်ဟလာငါတို့စိတ်ညစ်ခံပြီးတော့မှကိုဖြစ်ချင်တာကိုကိုညင်းပြီးတော့မှဖျားစကားကိုနားထောင်လိုက်တဲ့အခါကျတော့အော်ငါတို့ရဲ့မျိုးဆက်တွေလည်းဒီမင်္ဂလာကိုခံစားရတယ်။ငါတို့ရဲ့နောက်မျိုးဆက်တွေလည်းဒီကောင်းကြီးကိုခံစားငါတို့သားသမီးငါတို့မျိုးတွေဟလာငါတို့ရဲ့မျိုးဆက်တွေဟာအဲ့ဒီငါပျော်ပျော်မနေဘဲနဲ့ဖခင်အလိုတော်ကိုစောင့်ပြီးကိုယ်ဆန္ဒကိုညှင်းပယ်ခဲ့တဲ့ကောင်းကြီးကိုအခုခံစားရပါလားဆိုတဲ့ပီတိကိုပြန်ပြီးရိတ်သိမ်းရမှာဖြစ်တယ်။ဆိုတော့ဒီနေ့တစ်ချိန်ကျရင်ကိုကလူကြီးဖြစ်လာမယ်။အဲ့ဒီလူကြီးဖြစ်လာတဲ့အချိန်မှာကိုဟာသာရကာလကိုဝမ်းမြောက်ခြင်းနဲ့ကိုကဝင်ရောက်သွားမှလားစိတ်ညှိုးငယ်ခြင်းကိုဆင်းရဲခြင်းနဲ့ဝင်ရောက်သွားမှလားဆိုတော့အဆုံးဖြတ်ကိုလူငယ်ဘဝကနေကိုကရွေးချယ်ရတာဖြစ်တယ်ဆိုတော့ဒီအရာကိုကျွန်တော်တို့စဉ်းစားဖို့အင်တန်အရေးကြီးတယ်ကိုညံပြတဲ့လမ်းကိုမလိုက်ပါနဲ့ကိုညံကိုအမိမပြုတ်ပါနဲ့ဖခင်ရဲ့ဝိညာဉ်တော်ပြတဲ့လမ်းကိုလိုက်ပါတမာတရားကညွန်ပြတဲ့လမ်းကိုလိုက်ပါနှုတ်ကပတ်တော်မရှိရင်ကိုရဲ့ခြေလမ်းတွေဟာရွေးချယ်မှုတွေဟာအမှောင်ထဲမှာစံတဝါဝါဖြစ်လိမ့်မယ်ဒါကြောင့်လာနှုတ်ကပတ်တော်ကကျွန်တော်ရဲ့ခြေရှိမှာမိခွက်ဖြစ်တယ်ဆိုတာကလမ်းခီးကိုလင်းတယ်ဆိုတာကကိုယ့်ရဲ့ရွေးချယ်မှုတိုင်းရဲ့ရှေ့မှာဖះစကားရှိရမယ်လို့ဆိုလိုတာဖြစ်တယ်ကျွန်တော်တို့ဟာဖះစကားကိုနောက်ထားပြီးရွေးချယ်မယ်ဆိုရင်ကိုဟာအမှောင်လမ်းကိုရွေးချယ်တာဖြစ်တယ်အထင်နဲ့ရွေးချယ်တာဖြစ်တယ်အထင်နဲ့ရွေးချယ်မှုအလုံးဟာဆုံးရှုံးခြင်းပါပဲအဆုံးတတ်တယ်အဲ့တော့လာလူထင်သည့်တိုင်းမှန်သောလက္ခဏာရှိတော့လဲအဆုံး၌တည်ခြင်းတို့ပို့တဲ့လမ်းတစ်မျိုးရှိတယ်လို့ပြောတယ်အထင်ဆိုတာဘာလဲဆိုတော့ရှင်းရှင်းလင်းလင်းမမြင်ခြင်းရဲ့တသက်တခုဖြစ်တယ်ဆိုတော့ဘာလို့ရှင်းရှင်းလင်းလင်းမမြင်လဲဆိုတော့အလင်းမရှိလို့ဖြစ်တယ်အလင်းဟာကျွန်တော်တို့တက်တာမှာဘာအဖြစ်ပဲလဲဆိုရင်ဖခင်ရဲ့နှုတ်ကပတ်တော်အဖြစ်ပဲကျွန်တော်တို့စစ်မှန်တဲ့အလင်းကိုရှင်းရှင်းလင်းလင်းကြောခံစားရမှာဖြစ်တယ်အဲ့ဒီရှင်းလင်းမှုရှိမှသာကျွန်တော်တို့ဟာမှန်ကန်တဲ့တမာတရားနဲ့ညီတဲ့အလိုတော်နဲ့ညီတဲ့ရွေးချယ်မှုကြောင့်လုံနိုင်မှာဖြစ်တယ်ဆိုတော့အဲ့ဒီလိုရွေးချယ်နိုင်ဖို့တမာတရားနဲ့နှုတ်ကပတ်တော်နဲ့ဖခင်ရဲ့ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကိုအမြဲတမ်းကျွန်တော်တို့ဝန်ခံနေဖို့အင်မတန်အရေးကြီးတယ်ဆိုတော့နောက်တစ်ခုကပါလဲဆိုတော့ရှင်ယောဟန်ဩဝါဒစာထဲမှာရှင်ယောဟန်ကလူငယ်တွေလူပြိုတွေကိုပေါ့နော်ပြောထားတဲ့စကားလေးရှိတယ်ရှင်ယောဟန်ဩဝါဒစာပထမဆုံးအခန်းကြီး1မှာနော်အခန်းကြီး1အငယ်73ရဲ့ဒုတိယအကြောင်းမှာပါရေးထားဆိုလူပြိုတို့တဲ့တင်တို့ဒီမာနတ်ကိုအောင်တော့ကြောင့်တင်တို့အာငါရေးပြီးပြလိုက်ဆိုလူပြိုနော်ပြိုရွယ်တဲ့အသက်တာလူပြိုဆိုတာယောက်ျားလေးတွေကိုပဲပြောတာမဟုတ်ပါဘူးပြိုရွယ်တဲ့အသက်တာပြိုရွယ်တဲ့အရွယ်ကိုပြောတာဖြစ်တယ်ဆိုတော့ပြိုရွယ်တဲ့အရွယ်ဟာတဲ့မာနတ်ကိုအောင်ဖို့ဖ
พยาอลูชีได้อยู่เพชรสรุปมันน่ะกูเอาเนสุดาเบลูมิวเลยเบลูนีแล้วเนี่ยเอาเลยแล้วเจ้าอันยายชั่วชั่วทุกทีคัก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 สินซ่าเสียไม่รู้คริตอล่ะตูมุรอซ่าส่องบุด้วยล่ะอยู่ยောက်ด้วยคามาเนาะตูปฏิสันคันบีล่ะคาเมโรเยอติมาปิจิงโกคันยามเนี่ยจ่ายาไปได้นอกมาตูเล40อาสาช่างหมดดอเรก็ขอจึงคันอะไรไอ้อาสาช่างไปได้นอกมาล่ะสารังก็ตูก็ตุ้ยส่องเลยสอจองตุ้ยอ่ะไอ้หลุตุ้ยส่องในอาคามาตูบาเนี่ยต่งเปียไปแล้วออมเงินแกเลยสอเราติเนาะสารังก็ตูก็จ้างสารเนี่ยเวส่งซ้านน่ะဖြစ်တယ်จ้างสกาเนี่ยเวส่งซ้านน่ะဖြစ်တယ်だจองเราก็จ้างสกาลีကိုติยုံเนี่ยဟလာนกบတ်တော်ကိုနားလဲတယ်လို့ကိုကိုကိုအထင်ရောက်လို့မဖြစ်ဘူးစာရန်ကလည်းစံစာကိုတုံးပြီးတော့မှကျွန်တော်တို့လှည့်စားလို့ရတယ်ဒါဆိုရင်မာနတ်ကိုအောင်တဲ့နီလန်းကပါလေဖျားစကားကိုဖျားအလိုတော်နဲ့အညီနားလဲသဘောပေါက်ခြင်းကနေစတာဖြစ်တယ်ဖျားစကားကိုဖျားအလိုတော်နဲ့ညီနားလဲသဘောပေါက်မှာအလိုတော်နဲ့အညီကျွန်တော်တို့အခြေအနေတွေကိုတုံ့ပြန်တတ်မှာဖြစ်တယ်ဆိုတော့ယေရှုကစာရန်လာပြီးတော့မှသူ့ကိုစုံစမ်းတဲ့အခါမှာစာရန်ကိုသူကဖျားစကားနဲ့ပဲပြန်ပြောတာဖြစ်တယ်နော်ဟလာမင်းကဖျားသားဆိုရင်ဟလာကြောက်ခဲကိုမုတ်လို့ပြီးစားလိုက်ပါလားတကိုးနဲ့မင်းဖန်ဆင်းလိုက်ပါလားဘာညာပေါ့နော်လာပြီးသွေးဆောင်အဲ့တော့ယေရှုကဘာပြန်ပြောလဲဆိုလူကအဲ့ခန္ဓာအစာပေါ်မှာအမိပြုပြီးအသက်ရှင်တာမဟုတ်ဘူးလေဖျားသခင်မိတ်တော်မှုသမျှအဖြစ်အသက်မွေးရတယ်အရေးပြပါလဲဆိုတော့လူရဲ့ခန္ဓာမှာအစာအစာရှိယုံနဲ့လူဟာအတိတ်ပဲရှိတဲ့တန်ဖိုးရှိတဲ့အသက်တာကိုအသက်ရှင်နိုင်တာမဟုတ်ဖျားစကားနဲ့ကိုယ့်ရဲ့ဝိညာဉ်ကိုယ့်ရဲ့ဟလာစိတ်နှလုံးကိုကိုကကြွေးမွေးတက်မှာပဲကိုဟာအတိတ်ပဲရှိတဲ့ဘဝတန်ဖိုးရှိတဲ့ဘဝအသက်တာကိုအသက်ရှင်တော်သူဖြစ်မယ်လို့ပြောတာဖြစ်တယ်ဆိုတော့ဒီနေ့တချို့သောလူငယ်တွေတွေ့ရတာစိတ်မကောင်းဘူးเนาะအသင်းတော်တွေမှာကြည့်တဲ့အခါမှာဖျားကိုချီးမွမ်းကိုးကွယ်တဲ့အချိန်ဆိုရင်တော့တော်တော်လေးပျော်ကြเนาะတီးလုံးနေပါတယ်နဲ့ဆိုတော့အရင်ပျော်တယ်ဒါပေမဲ့တကယ်တမ်းစစ်စစ်ပေါ့ပေါ့စကားပြောရင်ဖျားစကားတို့မှမရှိဟာကိုသဘောကျတဲ့တရားဟောချက်တွေကိုလိုက်ပြီးအာမင်ထုတတ်တဲ့သဘောတဘာဝရှိပေမဲ့ကိုကိုတိုင်ကဖျားစကားထဲမှာမွေ့လျော်ခြင်းမရှိဘူးဖျားနှုတ်ကပတ်တော်ထဲမှာမွေ့လျော်ခြင်းမရှိဘူးဆိုတာကိုဝမ်းနေစရာတွေ့ရအဲ့တော့သူတို့စိတ်ထဲမှာဘယ်လိုမြင်လဲဆိုတော့ဟာဖျားချောင်းတက်ပြီးတော့မှချီးမွမ်းကိုးကွယ်နေရင်ဒါရပြီဟာဒါမျက်မှောက်တော်ခံစားရတဲ့အသက်တာပဲတကယ်တမ်းကျတော့ဖျားရဲ့နှုတ်ကပတ်တော်ဖွင့်ပြခြင်းထဲမှာမွေ့လျော်ခြင်းမရှိရင်ဘဝကိုမှန်မှန်ကန်ကန်ကိုကရှောက်လန်းတက်မှာမဟုတ်ဘူးမကန်နဲ့တမာတရားနဲ့ညီတဲ့အလိုတော်နဲ့ညီတဲ့ရွေးချယ်မှုကိုလည်းလုပ်နိုင်မှာမဟုတ်။ကောင်းတဲ့ထင်တာတွေမှန်တဲ့ထင်တာတွေကိုလုပ်မိနေမှာပဲ။ကောင်းတဲ့ထင်တာမှန်တဲ့ထင်တာလုပ်တဲ့အခါမှာအထင်ဖြစ်တဲ့အတွက်စံတဝဝနဲ့ရွေးတဲ့အတွက်ထင်တဲ့လမ်းပေါ့နော်။မှန်တဲ့ထင်တဲ့လမ်းကိုရှောက်တဲ့အခါမှာတုတ်တန်စကားလိုပဲအဆုံးမှာတည်ခြင်းတို့ပို့တဲ့လမ်းဆိုတဲ့ဆုံးရှုံးခြင်းနဲ့လမ်းဆောရတယ်။အဲ့ဒီနေ့ကျရင်ကိုကဝေခွဲမရဘူးဟုတ်လား။ဟာငါဘာဖြစ်လို့ဒီလိုကြုံရတာလဲ။ငါဖျားဖះအလိုတော်နဲ့ငါအသက်ရှင်ခဲ့တာပဲမဟုတ်ဘူးလားလို့ကို့အထင်နဲ့ရွေးခဲ့တဲ့အရာကိုဖះအလိုတော်လို့ကိုကသတ်မှတ်မိတဲ့အမှားမျိုးကိုမကျူးလွန်မိဖို့အရန်အရေးကြီးတယ်ဆိုတော့ချီးမွမ်းကိုးကွယ်ခြင်းတွေမှာပျော်တာကောင်းပါတယ်ဒါပေမဲ့အဲ့ဒီပျော်ရွှင်မှုကစိတ်မနဲ့ဝမ်းမြောက်ခြင်းမဟုတ်ဘူးဖះစကားထဲမှာမွေ့လျော်ပြီးဖះနဲ့ယဉ်ဤကျွမ်းဝင်ခြင်းတွေမှာကိုယ့်ရဲ့အသက်တာကိုမြုပ်နှံတက်ဖို့အင်မတန်အရေးကြီးတယ်အဲ့ဒါမှဆောဆောကယေရှုကိုလာပြီးတော့မှစာရန်စုံစမ်းခြင်းမျိုးကိုကြုံရတဲ့အခါဒီနေ့ကမှတော့စာရန်ကအကောင်လိုက်ကြီးလာပြီးတော့မှကျွန်တော်တို့ဟလာဟလာယေရှုကိုပြောသလိုမျိုးလာပြောတဲ့ဆုံးဆန်းခြင်းနဲ့နီလန်းနဲ့အဲ့လိုမျိုးလာမှာမဟုတ်ဘူးကျွန်တော်တို့ပတ်ဝန်းကျင်မှာရှိတဲ့အခြေအနေတွေသွေးဆောင်ဖျားယောင်းခြင်းနေဟလာဆုံးဆန်းခြင်းနေနဲ့ကျွန်တော်တို့စီကိုရောက်လာမှာဖြစ်တယ်အဲ့ဒီလိုရောက်လာတဲ့အရာတွေထဲမှာလည်းဘာကပါလာနိုင်လဲဆိုတော့ကျမ်းစကားတွေကလည်းပါလာနိုင်တယ်ကျမ်းစကားကိုသုံးပြီးမှကျွန်တော်တို့ကိုစာရန်ကလှည့်စားနိုင်တယ်ဆိုတာမမေ့ဖို့လိုတယ်အဲ့တော့ယေရှုကဘာနဲ့တုံ့ပြန်လဲဆိုရင်ဖျားအလိုတော်နဲ့ညီတဲ့တနည်းပြန်ခမဲတော်နှလုံးသားနဲ့ထတ်တူကြတဲ့ဖွင့်ပြခြင်းနဲ့စာရန်ကိုတုံ့ပြန်တယ်။ငါအတွက်ကဒီကြောက်ခဲကိုမဟုတ်လို့တဲ့ကိစ္စကငါအတွက်အဓိကအရေးကြီးတဲ့ကိစ္စမဟုတ်။ငါခမဲတော်ပြောတဲ့စကားကိုငါဝန်ခံဖို့ကငါအတွက်အဓိကအရေးကြီးတဲ့အသက်ရှင်ခြင်းပဲလို့တုံ့ပြန်တယ်။ဆိုတော့ထပ်ပြီးတော့မှဟလာဗိမာန်တော်အထွတ်ပြားကိုခေါ်သွားပြီးတော့မှခုံချခိုင်းတဲ့အခါမှာလည်းဒီလိုပဲစံစကားနဲ့ပဲပြောတယ်။နော်ကောင်းရင်တမန်နေလာပြီးတော့မှမင်းကိုဟလာဆောက်ရှောက်ကြမယ်အဲ့တော့ခုံချလိုက်ပါလားဆိုတော့ကိုကဟလာကိုရဲ့အခွင့်အာဏာပေါ်မှာထောင်လွှားဝါကျွားတဲ့သဘောတဘာဝရှိနေရင်အဲ့ဒီလှည့်စားမှုတွေမှာကိုကြဆင်းသွားလိမ့်မယ်ဆို
ซาลูฮะตุ้มย่าเย่อโปซีมาเนียร์อะตุ้มย่ากูลากูก้าอโปซีอะเสสันย่าตบหัวจัดเตะตระวาเพื่อนเนาะตุ้มย่ากูก้าเสียอีลูกเนียร์ตบหัวจัดเออถ้ากูสารังกองตีเลยสวัสดียากูจันซานเนี่ยต้องบีโรมาเล่ซาร์เอ็ดเฉิมเพื่อนซาเยชูอะบาเปียนเพื่อนเลยสุดเออละฮัลโหลติงพยาธินทาราพยากูส่งแซมมาพิวยาลูเปียนเพื่อนสวัสดีเพื่อนบาเลยสุดพยากะဟလာငါကိုကဲမဲဆိုတိုင်းအဲ့ဒီလိုမျိုးမယူရဲစံနဲ့စတမ်မျိုးဟလာလက်တဲ့စံတာမျိုးလုတ်ဖို့ဖခင်ကငါကိုဂရိပေးထားတာမဟုတ်ဘူးဆိုတော့ကျွန်တော်တို့ခါကျရင်ဖခင်ရဲ့မဆထောက်ပံ့ခြင်းကိုကျွန်တော်ကလက်တဲ့စံနဲ့အရာတစ်ခုအနေနဲ့ဟလာငါဖခင်သားကဒါလုတ်ပြလိုက်မယ်ဟိုကလုတ်ပြလိုက်မယ်လို့သွားလုတ်မိရင်အဲ့ဒါဖခင်စကားနဲ့စန့်ကျင်ဘက်စာတန်ရဲ့ထောင်ချောက်တဲကိုကြားသွားတာဖြစ်တယ်အဲ့တော့ယေရှုကပြန်ပြောတယ်ဟုတ်တယ်ငါအဖေကငါဖခင်ကငါခမေတော်ကဒီလိုဂရိပေးထားတာမှန်ပေမဲ့မင်းကိုခုံချပါလို့ပြောထားတာမဟုတ်ဘူးအတိပဲဟာလာမင်းခုံချရင်ငါကာကွယ်မယ်လို့ပြောတာမဟုတ်ပြုတ်ကျသွားရင်ကာကွယ်မယ်ဆိုတဲ့သဘောတဘာဝပဲရှိဆိုတော့ဖခင်အလိုတော်တဲ့ဟာဟာလာသွားလာတဲ့အခါမှာတခါလေကြာရင်ကိုကအင်မတန်ကြီးမားတဲ့အန္တရာယ်တွေကြုံရတာရှိတယ်အဲ့ဒီလိုကြီးမားတဲ့အန္တရာယ်တွေကြုံရတဲ့အခါမှာဖခင်ရဲ့ကွယ်ကာမစခြင်းကိုခံရမယ်ဆိုတဲ့သဘောတဘာဝကိုပြောတာဖြစ်တယ်ကိုကဖျားကွယ်ကမယ်ဆိုတိုင်းမယူရဲတွေရှောက်လို့ဖို့ပြောထားတဲ့ကြံပိုက်မဟုတ်ဘူးဆိုတော့အဲ့ဒါနဲ့ဟလာကိုကအဲ့ဒီလိုလှုပ်လိုက်တယ်ဆိုရင်ဖျားကိုစုံစမ်းတာဖြစ်တယ်ဥပမာပြောရရင်ဟလာအခုကိုရိုနာဗိုင်းရပ်စ်ဖြစ်တယ်ဖျားသားတွေကမထိဘူးကွာမခံဘူးကွာဆိုပြီးတော့မှကိုကဟလာအကွယ်ကမရှိဂယူးမဆိုင်ဘဲနဲ့လက်တဲ့ဆန်းပြီးတော့မှကိုသွားကျင်တယ်လို့သွားနေကျင်တယ်လို့နေလှုပ်တယ်ဆိုရင်အဲ့ဒီခရီးတော်ကိုမှပြည့်စုံလာမှာဘာကြောင့်လဲဆိုတော့ကိုကဖျားသခင်ကိုစုံစမ်းတဲ့သူဖြစ်သွားတယ်မယူရဲလောက်တဲ့သူဖြစ်သွားတယ်။ဖခင်စကားပေါ်မှာဝန်ခံအသက်ရှင်ခြင်းမဟုတ်တော့ဟလာဒါကိုကျွန်တော်တို့နားလည်ပိုင်းခြားတတ်ဖို့အရေးကြီးတယ်။အဲနောက်ဆုံးလော်ကီစီးစိန်တွေကိုပြပြီးတော့မှသူ့ကိုကိုးကွယ်ပါလို့ပြောတဲ့အခါမှာသင်ဖခင်သခင်ထာဝရဘုရားသာကိုးကွယ်ရမယ်လို့ယေရှုကပြန်ပြောတယ်။ဆိုတော့လောကစီးစိန်နဲ့ကိုးကွယ်ခြင်းကိုကျွန်တော်တို့ကအမြဲတမ်းညီမျှခြင်းခြားတတ်တဲ့သဘောတဘာဝတွေအခုအသင်းတော်တွေမှာနေရာယူလာတယ်။ဆိုတော့လူငယ်တွေကဒီအရာကိုသဘောတူလိုက်ရင်ယုံကြည်လိုက်မိရင်အေးဘုရားစကားနားထောင်နေဆိုတာလောကမှာချမ်းသာဖို့အောင်မြင်ဖို့ဆိုရဲဟလာဥတီချက်ဘက်ကိုရောက်သွားမယ်ဆိုရင်စာတန်ရဲ့ထောင်ချောက်တဲ့ကိုကျွန်တော်တို့ရောက်မှာဖြစ်တယ်။ဘုရားကိုကိုးကွယ်ခြင်းဟာလောကစည်းစိမ်ချမ်းသာဖို့မဟုတ်ဘုရားကိုကိုးကွယ်ခြင်းဆိုတာထာဝရနဲ့ရှင်နဲ့ဘုရားရဲ့နှလုံးသားထဲကအလိုတော်ပြည့်စုံမှုသာဖြစ်တယ်။ဆိုတော့ဒါကိုကျွန်တော်တို့ပိုင်းခြားတတ်ဖို့လိုတယ်။အဲ့တော့အဲ့ဒီနီလန်းနဲ့ယေရှုကမာနတ်ကိုအောင်ခဲ့တာဖြစ်တယ်။ဆိုတော့ဒီနေ့ပြိုရွယ်တဲ့ဒီကညီကိုမောင်နှမတွေဖခင်ကကျွန်တော်တို့ကိုမာနတ်ကိုအောင်ဖို့တင်တို့ကိုမာနတ်ကိုအောင်ဖို့ဒီရွယ်ကိုပေးထားတာဖြစ်တယ်မာနတ်ရဲ့ထောင်ချောက်တဲ့ကြောက်ဖို့ပေးထားတာမဟုတ်ဘူးအဲ့တော့အဲ့ဒီလိုမာနတ်ကိုအောင်ဖို့ဆိုရင်ကိုဟာဖခင်စကားကိုဖခင်နှလုံးသားနဲ့ထတ်တူထက်မြအလိုတော်ရှိတဲ့ဖွင့်ပြခြင်းနဲ့နားလည်ဖို့အရေးကြီးတယ်ကိုကြိုက်တယ်လို့ရှောက်ပြီးတော့မှဟလာကိုကြိုက်တဲ့တရားဟောချက်တွေနားထောင်ကိုကြိုက်တယ်လို့အနက်ဖွင့်ပြီးတော့မှကိုကအဲ့ဒီဟလာကိုပြောတယ်လို့နေဖို့အားပေးတဲ့အရာတွေပေါ်မှာကိုကตายရသွားမိရင်ကောင်းမဲ့ထင်တာတွေမှန်တဲ့ထင်တာတွေလှုပ်ရင်းနဲ့ပဲဖះနဲ့ဝေးသွားလိမ့်မယ်ဖះเจ้าရောက်တာနဲ့ဖះနဲ့နေတာမတူပါဘူးတချို့တွေကဖះเจ้าရောက်ရတဲ့နဲ့ဖះနဲ့ဝေးနေတဲ့သူတွေရှိတယ်ဖះနဲ့ဝေးတယ်ဆိုတဲ့သက်တရားပါလဲဆိုရင်အလိုတော်ကိုနားမလဲအလိုတော်ကိုမသိအလိုတော်ကိုမသိတော့အလိုတော်ကိုမဆောင်ဘူးကောင်းတာတွေလှုပ်ရင်းနဲ့အလိုတော်လမ်းနဲ့ဝေးနေတဲ့သူတွေအများကြီးရှိတယ်ဆိုတော့ဒီနေ့ကျွန်တော်တို့အသက်တာမှာဒါကိုသဘောပေါက်ဖို့အရေးကြီးတယ်ဆိုတော့နောက်ဆုံးကျွန်တော်ဗာပြောချင်တယ်ဆိုတော့လူငယ်ဘဝမှာနံပါတ်1တင်ယူပါဘယ်နေစတင်ယူမလဲဖះစကားတွေကနေတင်ယူပါနံပါတ်2ဟာလာဖះစကားတွေကနေတင်ယူတဲ့အခါမှာအဲ့ဒီတင်ယူခြင်းဟာဖះစကားဆိုတဲ့စံစာတွေကနေတင်ယူခြင်းတသက်ပဲမဟုတ်ဘဲနဲ့ဟာလာနှုတ်ကပတ်တော်ခံယူခြင်းနဲ့တင်ယူရတယ်လို့ကျွန်တော်ဘဝအတွေ့အကြုံတွေကနေလည်းဖះအလိုတော်ကိုကျွန်တော်တင်ယူဖို့ဖြစ်တယ်နော်အဲ့ဒီလိုတင်ယူပြီးကိုကဖခင်အလိုတော်ကိုရှာဖွေတဲ့အခါမှာအဲ့ဒီအရာကကိုယ့်ထဲမှာတမာတရားနဲ့ရှင်နဲ့ထာဝရနဲ့ရှင်နဲ့ဝိညာဉ်ပညာဓမ္မပညာကိုဖြစ်စေတယ်။အဲ့ဒီပညာရှိတော့မှတမာတတိဆိုတာဖြစ်လာတယ်။နော်ကျွန်တော်တမာတရားကိုမှန်ကန်တဲ့အရာနဲ့မှန်ကန်တဲ့နည်းလမ်းနဲ့ပိုင်းခြားနားလည်ခြင်းမရှိရင်တမာတတိဆိုတာကျွန်တော်တို့မှာဖြစ်လာကြအောင်မရှိဘူး။ဆိုတော့အဲ့ဒီလိုအရာခတ်သိမ်းကနေသင်ယူတဲ့သဘောတဘာဝကိုကိုယ့်ရဲ့အတ္တထဲမှာလာဒီဆောက်ဖို့လိုတယ်ပြူထောင်ဖို့လိုတယ်ဆိုတော့နံပါတ်1သင်ယူပါနံပါတ်2ကအဲ့ဒီ
ตีนอยู่ได้อย่าดิโกเส้นจีนเอาไม่ป่ะตะชู่เนี่ยผิดผิดแต่เฉยมาတော့อ๋อเต็งงั้นซ่าย่าเลยรู้เผอแต่ใบแม้เส้นจีนเอาไม่จีนไม่ရှိแต่คํามาเบิดตัวเนาะกูบวมาพญาก็ด่าดิโกบ่าจ้องจုံซีตะเลยดีอย่าดิอาภิพญากูก็บ่าตนตินตะเลยกูตีนอยู่ช้าได้อย่าดิฮะอนาคตมาพญาก็กูกูบลูเปลี่ยนพี่တော့มาอัตแช่นผู้ด้วยကိုယ်ကိုဖျားစကားပြောနေတယ်လဲဆိုတာကိုပြန်ပြီးစင်ကျင်အောင်မေ့ခြင်းမရှိရင်ဒါတွေဟာမေ့လျော့သွားနိုင်တယ်။ဒါကြောင့်အာဆာလန်တက်မှာတရားတော်ကိုနှင်းချင်းမပြတ်စင်ကျင်အောင်မေ့တော့သူကမင်္ဂလာရှိရလို့ပြောဖြစ်တယ်။ဆိုတော့ကျွန်တော်တို့တစ်ခါလေးကြာရင်ကျွန်တော်တို့ကတရားဟောချက်တွေအများကြီးနားထောင်ကြတယ်။ဒါပြဿနာပါလဲဆိုတော့နားထောင်တလောက်မစင်ကျင်ဘူး။တကယ်တော့နားထောင်တာထက်ပိုပြီးကျွန်တော်တို့စင်ကျင်ရမှာဖြစ်တယ်။တနားကြီးစားနားထောင်ရင်ကျွန်တော်တို့ဒီ10နာရီစားလောက်စင်ကျင်အောင်မေ့ဖို့အရေးကြီးတယ်။နော်ကျွန်တော်တို့ဘဝမှာတင်ယူရတဲ့သင်ခန်းစာတွေဘဝအတွေ့အကြုံတွေလည်းကျွန်တော်ဆင်ခြင်ဖို့လိုတယ်။အဲ့ဒီဆင်ခြင်ခြင်းဟာကိုယ့်ရဲ့အနာဂတ်အတွက်ပြင်ဆင်နေခြင်းလည်းဖြစ်တယ်။အနာဂတ်မှာကိုယ်ကြုံလာရမယ့်အရာအတွက်ကိုယ့်ကိုယ်ကိုတည်ဆောက်နေခြင်းဖြစ်တယ်။ဆိုတော့နောက်ဆုံးတစ်ခုကတော့ဘာလဲဆိုတော့အဲ့ဒီတင်ယူလာပြီးနံပါတ်1တင်ယူပြီးနံပါတ်2ဆင်ခြင်အောင်မြင်ပြီးတော့မှကိုယ့်ရဲ့အတ္တဓာတ်မှာဖျားဖွင့်ပြခြင်းကြောင့်ဟလာအတ္တဖြစ်လာတဲ့နှုတ်ကပတ်တော်ကိုကိုယ့်ရဲ့အတ္တဓာတ်ထဲမှာပြန်ပြီးတော့မှအသက်ရှင်ပြီးဖျားစကားကိုဝန်ခံပြီးတော့မှရွေးချယ်ပါဆုံးဖြတ်ပါရှောက်လမ်းပါဒါဟာလက်တွေ့ကြတဲ့တက်သေးကိုဖြစ်စီမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကအသည့်တွေပဲတိုးပြီးတော့တကယ်အသက်ရှင်ခြင်းနဲ့မှာကျွန်တော်တို့ကဒီဖျားစကားကိုထည့်ပြီးတော့မှမဝန်ခံတဲ့အခါမှာအကျိုးမဖြစ်ဘူးเนาะဟေပြောဩဝါဒစာထဲမှာဟလာဝမ်းမြောက်ရှာတဲ့ရင်ကိုသူတို့ကြားရတယ်တဲ့ငါတို့လိုပဲသူတို့ကြားဒါပေမဲ့ထိုတရားစကားဟာသူတို့ကယုံကြည်ခြင်းနဲ့မယုံတော့တဲ့အောင်သူတို့ထဲမှာအဲ့တရားစကားအကျိုးမပေးဘူးဒီနေ့ခရိယံတော်တော်များများကတရားဟောချက်တွေအများကြီးကြားရပေမယ့်အဲ့ဒီစကားရဲ့အကျိုးကိုမခံစားရဘာဖြစ်လို့လဲဆိုတော့ကိုယ့်ရဲ့အတ္တတိုင်းမှာအဲ့ဒီစကားကိုအသက်ရှင်ခွင့်မပေးလို့ဖြစ်တယ်။ယုံကြည်ခြင်းနဲ့မယောနှောလို့ဖြစ်တယ်။ဘုရားစကားကြားတာကောင်းတယ်ဒါပေမဲ့ကောင်းတိုင်းအကျိုးဖြစ်တာမဟုတ်ဘူး။အဲ့ဒီစကားဟာကျွန်တော်တို့အတ္တတိုင်းမှာလက်တွေ့ဖြစ်လာတော့မှလက်တွေ့အသက်ရှင်တော့မှလက်တွေ့ထည့်သုံးလိုက်တော့မှအဲ့ဒီစကားရဲ့အကျိုးကိုကျွန်တော်ခံစားရတာဖြစ်တယ်။နော်။ဒါကြောင့်ခန္ဓာမျိုးကိုပတ်ပါဆိုတာဘုရားစကားဖြစ်တယ်။အလားခန္ဓာပြေယေရိခေါမြို့ကိုပတ်ပါဆိုတာဖျားစကားဖြစ်တယ်အဲ့တော့ဖျားစကားကပါဇက်ပိတ်ပြီးပတ်ဟလာနောက်ဆုံးနေ့မှာကြွေးကြော်ဒါဖျားစကားပဲနားလဲတာနားမလဲတာခဏထားလဲဖျားကဒီလိုပြောရဆိုဝန်ခံလိုက်တဲ့အခါမှာယေရိခေါမြို့ကိုပြိုခြင်းအကျိုးကိုခံစားကဲဒါဆိုရင်ဖျားကပြောတယ်ပြောတဲ့စကားတော့ကြားပြီအာဖျားစကားကြားရပြီဆိုတာနဲ့ကျင်းနဲ့နေလို့မရအဲ့စကားကိုကျွန်တော်ဒီပြန်ပြီးစင်ကျင်နှလုံးသွင်းပြီးတော့မှစကားကိုဝန်ခံမှဒါအဲ့စကားရဲ့တက်တဲ့အကျိုးကိုခံစားရတာဖြစ်တယ်။အဲ့ဒီလိုအကျိုးခံစားရတဲ့ဘာဖြစ်လဲဆိုကျွန်တော်ရဲ့ယုံကြည်ခြင်းဟာတိုးတက်လာတယ်။ယုံကြည်ခြင်းဟာကြီးထွားလာတယ်။ဆိုတော့ဒီအရာကိုကျွန်တော်တို့နှလုံးသွင်းဖို့လိုတယ်။သင်ယူပါ၊စင်ကျင်အောင်မေ့ပါ၊အသက်တာထဲမှာဝန်ခံအသက်ရှင်လိုက်ပါ။ဒါဆိုရင်အဲ့ဒီအကျိုးကိုခံစားရ။ဆိုတော့ဒီနေ့ကျွန်တော်တို့ငယ်ရွယ်တဲ့အသက်တာသည်အနတ္တမဖြစ်ပါစေနဲ့။ကြီးလာတဲ့အခါမှာကိုယ့်ရဲ့ငယ်ဘဝကိုကြည့်ပြီးတော့မှဖခင်ကိုကျေးဇူးတော်ချီးမွမ်းစရာအကြောင်းဖြစ်စေဖို့ဆိုရင်အခုကတည်းကဖခင်အလိုတော်နဲ့ညီတဲ့မျိုးစေ့ရွေးချယ်မှုဆိုတဲ့မျိုးစေ့ကိုစိုက်ပြူပါဒါခါလေးကျရင်အဲ့ဒီလိုရွေးချယ်တဲ့အခါမှာကိုယ့်လူဆန္ဒတွေကိုညှင်းပယ်ရတဲ့အချိန်ရှိမယ်ဒါပေမဲ့ဖခင်အလိုတော်အတွက်ကိုယ့်အလိုဆန္ဒကိုညှင်းပယ်တယ်ဆိုတာအမြဲတမ်းတန်ပါတယ်နော်ဆိုတော့နောက်တစ်ခုကဘာလဲဆိုတော့ကိုဟာဖခင်စကားကိုဖခင်နှလုံးသားထဲကဆန္ဒနဲ့ထပ်တူထပ်မြအလိုတော်နဲ့အညီနားလေသဘောပေါက်ပြီးတော့မှမာနကိုအောင်တဲ့သူဖြစ်ပါစေအဲ့ဒီလိုဖြစ်လာလို့ဆိုရင်တဲ့တင်ယူပါနဲ့စင်ကျင်အောင်မိပါသောအဲ့ဒီစင်ကျင်အောင်မိတင်ယူပြီးစင်ကျင်အောင်မိထားတဲ့ဖရားစကားတွေကိုကိုယ့်ရဲ့အတ္တဓာတ်မှာယုံကြည်ခြင်းနဲ့ယောနောပြီးအသက်ရှင်စီးထွက်ပါဒါဆိုရင်ကိုကိုယ်တိုင်လည်းမင်္ဂလာရှိတဲ့အတ္တဓာတ်ကိုအသက်ရှင်ရမှာဖြစ်တယ်ကို့အားဖြစ်လဲတခြားသူတွေကဖရားရဲ့ကြီးမြတ်ခြင်းကောင်းမြတ်ခြင်းတသက်ကိုမြင်တွေ့ရမှာဖြစ်တယ်ဆိုတာကိုအားပေးခြင်းနဲ့ပြောပြခြင်းနဲ့ဝေငှခြင်းနဲ့အားလုံးကိုဖရားသခင်စကားပြောပါစေ